Gamma won't I yoke, Eddie Tama had to do a calling out the yawn. Tilly Quappy Pilsen on a tiny bar and yaw. Now we met them from Pio and Hapung at the Punk. Now a day my Pia, Toro Namadia, name a sheet of one king of Fashion Yamata. Take a to Shini Kedo Samia Melula, Tamapuking at the Boga to the Lua Duelula. Build them but old call a mego nazi, Jenny low, music lamb, a sound yada naki, Jenny low, Dago Nable, Mega Ten, a Mego Jamesa. I'm a Hoya Pauna, and can the Louis go la Mela, near the Joa Kebu, but a Mega Nago Jetta, near the Tipsy Picha Piro Tema Falu Jetta, Kuma down Pit, but a minty of Tabet, Ma, Nick Webjet don't dollar Mego. Okay, sorry, no? That's right. Who near Deco, how they? Deco can if you're such a Kuri. Roberto Amalia. I'll give you a home and do it, Gia. The compass indicates the direction and distance towards an objective. Follow the yellow marker to meet with Esther. Okay. So Esther done it, or young. But as Charles would say, another day, another soul to save. These people are idiots if they believe prayer will save them. The English. Antea, Red. Oh, Esther. Oh. Come in. Chill in. Huh? You know, body, Chiguania. I've barely slept for fear you would not come. Oh, minum. Malama, so if you're going to I'm at a loss. I go to my lamp. Would God even allow me to drag you into these dark Hello, the city area will also need a chamber. But we don't call alone now. Malama to go to a material. I'm so sorry I didn't get here on time. Truly. I don't want me, Lieutenant, lower the chamber. Charles kept saying it. Charles and I'll be a They will come. If only he had kept his faith himself. What happened to him? Poor Charles. Just one more victim of the curse of New Eden. You know how he is. Oh. Eden change not your impatient. Charles It's not that he gave up on you, his friends, but that he could wait no more. I believe he tried to lift the curse. I too have questions, but I have no answers. Nor do I now have a husband. Is there anything we should know? Is there anything we should know about? Lord, deliver me, for I cannot endure this. I cannot endure it, and Charles does not deserve it. Anything at all, Esther. I have felt Charles present about the house. His ghost lingers. He needs help. If he's here, I promise I will know no rest until he has his. We'll start with the house. Charles's papers are gathered in his office. Take what you need. Thank you, Esther. Charles, How were things, before all this? Before the curse. It was a busy and exciting time. Charles immersed himself in the community. He had a hand in everything. The people came to rely on him. I'm sure they look to someone else now, but I can't imagine it's the same.
What can you tell me about the esteemed Governor Haskell? Fairfax Haskell is well read and educated, but at times his back can be too stiff. He shares Charles's interest in the unknown, but his passion seems less than practical. He's an academic. Still, good to know our patron has some understanding of our work. We met the captain too, along with the huntress, Thickskin. Do you know them? I find Thickskin use Smith's manner a little frightening, but I think she has a good heart. A fine hunter by all accounts. Captain Pennington comes with a reputation for soldiering. He comports himself with a right dignity, but I suspect that beneath it all, he's just sad. Charles said so too. There are wounds beneath Saul Pennington's armor, he said. That time and God have not yet healed. သူကြည့်ကြရတဲ့အကုန်လုံးဝစားစင်နာတယ်သူ့ကြည့်လိုက်တော့လုံးဝတကယ်ကိုအကာအကွယ်ပြည့်ပဲဒါပေမဲ့အဲ့ချီကာရဲ့အထက်မှာရှိရဲ့သူနှလုံးသားမှာတော့သူစိတ်မကောင်းနေဖြစ်နေတယ်ပေါ့နော်အဲ့လိုရောသူ့ယောက်ျားတတိထားမိရဲ့တဲ့ We'll take a look around. Okay အဲ့ဆိုရင်ကအိမ်မှာတစ်ချက်ပေါ့နော်ရှောက်ပြီးတော့ရှာကြည့်အောင်မယ်မင်းစင်ပြေရဆိုရင်ပေါ့ May I be of any help? We'll find the way. Unlock your first hint. It contains important information about the person it links to. You can refer to these hints at any given moment throughout your hunting cases. Okay. A new Scotch tune in G major by Henry Purcell. Okay, Purcell? Could you find nothing better? These days I lack the heart to play. Can't believe you brought your pianoforte to New England. It cost a fortune. But you cannot part a pianist from their beloved keys. 21st day of February 1687. However, I have a few months left away from your loving arms, so we'll be needingသူယောက်ျားအဝေးမှာရှိနေတဲ့အချိန်မှာသူစာရေးထားတာပေါ့ဒီကသူဘယ်လောက်ချစ်လဲပေါ့ကွာဘာညာပေါ့တာရကပေါ့ဟဲ့ဘယ်လိုတော့ဟုတ်ပြီနောက်တစ်စားအော်တာပဲကွာဟဲ့ဟိုဘက်ချက်နဲ့ဒီဘက်ချက်နဲ့အတူတူပဲလားဩကောင်းရင်ဒါပါလေအဲ့တော့ yeah support me you are an angel from the heaven ဩသူမိမကိုတင်စားထားတာမလီတကယ်ကိုညသမီးလေးတစ်ပါးပဲဘာညာပေါ့ bring you to the ငါမျိုးတပည့်ကစိတ်မကောင်းပါဘူးတဲ့မင်းကိုဒီလိုမျိုးပေါ့နော်အန်ရရှိရဲ့နေရာကိုခေါ်လာမိရပါတော့ Okay အဲ့ဒါပဲ defend our home and cannot bear the thoughts of darkness taking you away from me ဘလုံးကသူစဉ်းစားပေါ့နော်ခန္ဓာရရှိမှာမဟုတ်ဘူးပေါ့နော် How pleasant to see these old familiar things from your house in London. That porcelain saw many a dinner-turned lecture with Charles. I miss him so. So do we, Esther. Portland မှာနေထိုင်တဲ့သူတွေကအဲ့လိုပဲသူတို့ကဒီခွက်တွေပကန်းနေဆိုရင်ရန်ယူသွတ်ကြတယ်သူတို့တွေဒီချာချာစီးပြီးတော့ပြီးသွားပြီဒါပါလေ All I have to read your words. Okay, I contacted my brother in London. My shit to go to Lambia or to Korea to Lambia and settle like that. Unfortunately, we cannot find anything in our archive but it matches the description of the event you are experiencing. Me, my children here, I never that beyond to Korea to Lambia, Changjaji, Meiji, Tame. Okay, so be that as it may, Tame by Brazilian and never ending winters are phenomenal. Perhaps so too bored for us to pinpoint the exact cost. Okay, all I have to do is invite you to continue your research and to take notes of all your observation. Our Brotherhood of St. Paul still has a little present in the new world. Any new information shall be precious indeed. Oh, Paul Simala, St. Paul Simala. I didn't know Eleanor and Charles were still in touch. The St. Paul Brotherhood is a tie that binds. Charles was so eager to continue his research here in New England. We had known what would befall us. Have you received other visitors? Most dare not leave their homes. Although Mr. Batchelor came to see me, that was nice of him. Investigate the study, investigate the bedroom. Okay, so tu ye ho kaung ye sa ji ni ha po ai ni ha to chet sha me
မရှိ okay ဒါပါလေ a study of H Purcell's Chakani in G minor ဒါကြတော့ piano အတွက်ဒါစာဟုတ်ကြပါစာဟုတ်လဲ sadness in interval or a study of Aeolian scale ဒါလည်းနောက်ထပ်သချင်းနဲ့ပတ်သက်တဲ့အောင်ဟောဒါမီထွန်းလာတာပေါ့ဟုတ်ပြီအပြည့်ပေးတော့မှာဒီပေါ်တက်ကြည့်အောင်တော့အပေါ်တက်ကို Where are you staying, my dears? The governor had a room prepared for us in the schoolhouse. ဟောဒီအုပ်ချုပ်ရေးမှူးကငါတို့အခန်းပေးထားတယ်တဲ့ Wouldn't you rather stay here? ဟိုကျောင်းအခန်းတစ်ခန်းပေးထားရပေါ့နော်အဲ့မှာတို့လောလောဆယ်လက်ရှိနေထိုင်ဖို့ပေါ့အော်ဒါဟုတ် She ကော lost စာဖတ် him, တဲ့အခန်းနဲ့တူတယ် and now he's back, a ghastly figure. It must be unbearable. Faith always was his beacon in the darkness. In people as much as in God. He's a good man. ဆိုတော့ဒီနှစ်ယောက်ကသူတို့ဖះကိုယုံမယုံတဲ့နေရာ I can still picture him crafting your very first Bane ring. You sound much more fond of the moment now than you were back then. ဟိုကောင်အပေါ်ရောက်လာ Bit green for an အော် actual ဒီကပစ္စည်း hunting, ရင်း you နဲ့ said. ဟိုကောင်အဆောင်တွေပါတွေပေါ့နော် were. ဟိုကောင်ကပြုလုပ် Still, ပေးတယ် you ပြု did လုပ် all ပေးထားတာ right. ဒီမှာသူပြန်လို့ဒီမှာအခုချိန်နေမြင်အောင်သေးရဲ့တဲ့6စာအရင်တော့အဲ့လိုမျိုးပေါ့နော် That's from the set he taught me with. ဟောဒါ I'd မျိုး know ပေါ့ it anywhere. Did he keep it to remind him of his favourite? Or to remind him that he had yet to beat me. တော့ကြောက်ရည်လည်းပွားရနော်နကဘာဆက်နေရလားအဲ့လိုမျိုးလားဒီဘုံကြီးကမိုက်တယ်ဟုတ်တယ်ကွာနကဘာဆက်နေရပုံစံပဲကွာဒီမှာလေဒီဥစ္စာအစုံအဖျားမှရောက်နေရတယ်တွေ့ကြည့်ရတာအော်ဒီမှာ13 chop 7 13 verse 15 chapter 13 verse 15 okay chop ဆိုပါလဲ chop ကပါလဲမသိဘူး when I say my bed shall comfort me my couch shall ease my complaint then thou scarest me with dreams and terrifiest me through visions so that my soul choosed strangling and death rather than my life she comes to me in dreams သူ့ရဲ့အိမ်မက်ထဲမှာသူ့ဘလို့လာ6လဲဆိုတဲ့ဥစ္စာကိုရေးထားတာပေါ့ဟုတ်ပြီ Charles's notes mention Job, chapter 7, verses verse 13 to 15. 571 I'll look for that and reference. Red, you dropped something. Red မင်းမမရေးနေတဲ့စာမင်းကြည့်နေတဲ့စာအုပ်ကနေတခုမင်းစာရွက်တွေထွက်လာတယ် What do all these dreams have in common? Are they the promise of a doomsday or a nightmare coming? Visions? Foreshadowing? Is someone behind this? Who is the real target? And what caused this anger to burst forth? I need to know how it gets into our heads. Sleep no longer offers rest, and this cannot perdure. So သူခဏခဏမှတ်နေရဲ့အိမ်မက်ဒီတိုင်းမှာတူညီတာတစ်ခုတော့ရှိနေမယ်လို့တော့သူစိတ်ထဲကနေသူဖြစ်တယ်ပေါ့နော် I think the promise of ဆိုတော့အဲ့လိုသူ့အိမ်မက်ထဲမှာပေါ်ပြနေရတဲ့ကဒါအစိုးဆုံးသောနေ့ရက်တွေရောက်ရှိလာဖို့အတွက်လားဒါမှမဟုတ်လေအိမ်မက်ဆိုတစ်ခုရောက်အိမ်မက်ဆိုတဲ့ရလိုမျိုးပေါ်ပြတယ်လိုမျိုးဖြစ်လာတော့မှာလား visions ဒါကြိုပြီးတော့မြင်နေရလား foreshadowing ပုံဖော်ပြီးတော့ငါ့ကိုပြသနေရလား is someone behind this ဒီဟာဒီအိမ်မက်ဆိုးတွေပေါ့ဒါအဲ့လိုမျိုးအိမ်မက်ဆိုးတွေတိုင်မှာသူမြင်နေရတဲ့အရာတွေအားလုံးသူအဲ့ကိစ္စတွေဖြစ်ပေါ်ဖို့အတွက်တရားရောက်ကများစီစဉ်နေရလား who is the real target ဘာတူလဲအဲ့လူက what caused this anger to burst forth အိမ်မက်ထဲမှာကြောက်လန့်စရာအရန်တော့ကောင်းတယ်ပေါ့နော်ဒါပေမဲ့အဲ့လိုမျိုးဖြစ်ရလောက်အောင်သူ့ဒေါသကိုပေါက်ထွက်လောက်အောင်ဘာများဖြစ်စီတာလဲ I need to know how it gets into our head ဒါတွေအားလုံးကလည်းငါကောင်းထဲမှာဒါတွေဘလို့ဖြစ်ပြီးတော့ပေါ်လာလဲငါသိဖို့လိုအပ်တယ်ငါဘလောက်အိတ်ငါအိတ်နိုင်မှာမဟုတ်ပြီးတော့ငါဒါကြာထားလို့လည်းမကောင်းဘူးတဲ့ okay These notes are erratic ramblings. Charles was worried about the curse plaguing the settlers' dreams. How malicious is this curse tormenting people in their beds? လူတွေအိတ်နေအချိန်မှာအိမ်မက်ထဲဝင်လာပြီးတော့ခြောက်ပြီးတော့သူတို့ရဲ့အသက်ကိုယူသွားတာကွာအဲ့လိုမျိုး
ဆိုတော့သူ့ရဲ့စာကြည့်ခန်းတော့ပြီးသွားပြီအိတ်ခန်းထဲကိုတစ်ချက်ပြန်ရှာမယ်ဟောဒါခုနဖတ်ပြီးသွားပြီကွာ Remember when he started to wear these to look wiser and older? မမီသေးလားတဲ့ He ဒီ was စပင်း like တူရဲ့ zero. စာဝတ်တဲ့အချိန်တော့လေတဲ့သူဘာလို့ဝတ်လဲဆိုရင် When I first met I think Charles, I he was reading his oh. Bible in a အဲ့လို noisy မျိုး tavern. စပင်းတူဝတ်ထားလိုက်ပြီဆို I လူ was တွေက drunk. သူ့ကိုအထင်ကြီးရတယ်ပေါ့ He pretended not to notice. ဟဲ့မင်း EV ကမဖေးဘူးကွာငါဒီမှာလမ်းလျှောက်လို့မရတော့ဘူး Okay ဒါသူ့အိတ်ခန်းဟုတ်ပြီသူ့အိတ်ခန်းထဲမှာရှာရမယ် Where do nightmares come from? I remember the teaching of my master, may God bless their soul, against the threatening unknown. When the common knowledge is not enough to understand a situation, the sagacious and pious man will wisely turn to the very roots of this art, the words, their meaning, and the power hidden in each of them. A nightmare has nothing to do with the nocturnal female horse, as in the French Couchmar, or the German mare, here comes from 12th century Middle Dutch and means ghosts or demon. Oh, nightmare ကိုသူကပြန်ရှင်းလာတာ mare ဆိုတဲ့အဓိပ္ပာယ်ကတရေတစေနတ်ဆိုးဆိုတဲ့သဘောပေါ့ okay A nightmare is not a puny fiend sneaking into the bedroom to suffocate the dreamers, but one of the rarest and most powerful spirits defined by its only purpose to spread its insidious and unforgiving wrath upon any living soul it may reach. ဟုတ်ပြီသူတို့ရဲ့အဓိကလှုပ်ဆောင်ချက်ပေါ့နော်ဒီ nightmare ဆိုတာတကယ်ကို puny fiend ဆိုတာအဲ့လိုပဲသူက sorry it's not a puny fiend ဆိုတော့အကောင်သေးသေးလေးလိုမျိုးပေါ့နော်ဟိုအကောင်သေးသေးလေးအဲ့လိုပဲပုံရှုပ်ကွက်ရှိုးနဲ့အခန်းထဲဝင်လာပြီးတော့အိမ်မက်ထဲကိုဝင်ပြီးတော့လူတွေကိုဒုက္ခပေးနေတဲ့အကောင်မျိုးလေးတွေမဟုတ်ဘူးဒါပေမဲ့ဒီကောင်လေးကအရန်ရှားပါတဲ့အကောင်မျိုးတွေပြီးတော့အရန်လဲ powerful ဖြစ်တယ် powerful ဖြစ်တဲ့ဝိညာဉ်တွေပေါ့နော်ပြီးတော့သူတို့မှာရွေချက်တစ်ချက်ပဲရှိတယ်သူတို့ရဲ့ဒီလိုမျိုးပေါ့နော်အစုံပေါ့မကောင်းတဲ့အရာတွေလူတက်ချင်တာတွေဒေါသထွက်စရာတွေပြီးတော့ခွင့်မလွတ်နိုင်စရာတွေအဲ့လိုမျိုးဟာတွေကိုအနားမှာရှိတဲ့လူတွေပေါ့နော် living soul ဆိုတော့လူတွေကိုပြောချင်တာပါပဲပေါ့ဆိုတော့ living soul တွေကိုသူကရောက်အောင်ပေါ့အဲ့ဒါတွေကိုပို့ပြနေတာအဲ့လိုမျိုးအထက်ကိုထည့်ပြနေတာအဲ့တော့ဟိုကောင်တွေကယူတူပြီးကြောင်းတောင်တွေဖြစ်ကုန်တာ According to my research no occultists ever successfully banish a nightmare ဆိုတော့ငါရှာဖွေတွေ့ရှိချက်အရတော့တဲ့အဲ့လိုမျိုးပေါ့နော်နတ်စိုးနေထုတ်တဲ့သူတွေဘယ်သူမှပေါ့အဲ့လိုမျိုးပေါ့ဒီ nightmare ဆိုတဲ့အကောင်ကိုပြီးပြအောင်မဖြတ်စည်းနိုင်ခဲ့ဘူးတဲ့ဘာလို့လဲတဲ့ nightmare ဆိုတဲ့ဥစ္စာတရေထက်တော့မှပို့ပြီးတော့မှကြီးနေမလားပေါ့နော်ဖြစ်မှာပေါ့နော် I remember a disturbing poem I read in London in my younger years about the terrifying abilities of such entity, supposedly able to penetrate the dreams of its target to influence their thoughts and perception and make them endure their worst fear. ဟုတ်ပြီ so ငါအရင်တော့လန်ဒန်မှာနေခဲ့တော့ပေါ့နော်သူရဲ့ဟိုသူလူငယ်ဘဝတော့သူဖတ်ဖူးတဲ့ဒီကဗျာလေးတစ်ပုဒ်ရှိရပေါ့အဲ့ကဗျာမှာဗာရေးထားလဲဆိုတော့ဒီအကောင်တွေရဲ့တော်တော်ဆိုးရွားတဲ့အစွမ်းတတ္တိတစ်ခုပေါ့အဲ့ဒါဗာလဲဆိုရင်လူတွေရဲ့အိမ်မက်ထဲကိုဝင်ပြီးတော့မှအဲ့သူတို့တွေးနေတဲ့အတွေးတွေကိုထိန်းချုပ်ဖြစ်တယ်ပြီးတော့တဖြည်းဖြည်းပြောင်းလဲဖြစ်တယ်နောက်ဆုံးဒီလူတွေမှတ်နေသူတို့ရဲ့ဘဝမှာအကြောက်ရဆုံးသောအရာတွေကိုရင်ဆိုင်ခိုင်းတယ်ခံဟောပေါ့နော်သူတို့အဲ့လိုမျိုးပေါ့ရင်ဆိုင်ခိုင်းပြီးတော့ဒုက္ခပေးတယ်ပေါ့ able even to bend the distance or alter time creating tantalizing and personalized nightmare its victims can hope to escape from. Bend the distance. တခါလေသူတို့ရဲ့အတွေးတွေကိုပြောင်းလဲတဲ့အခါမှာဘယ်လိုခေါ်မလဲပုံသဏ္ဍာန်အမျိုးမျိုးပြောင်းသွားတယ်ပေါ့နော်ပုံသဏ္ဍာန်ဆိုပုံသဏ္ဍာန်တော့မဟုတ်ဘူးဘယ်လိုခေါ်မလဲအတွေးပိုင်းမှာအချိန်အားဖြင့်တော့၎င်းပြီးတော့သူတို့တွေတွေးနေတဲ့အရာတွေကဘယ်လိုခေါ်မလဲအဲ့လိုမျိုးပေါ့နော်အဓိကနည်းနည်းသူပြောထားတာတော့အဲ့လိုမျိုးပေါ့ဒီအိမ်မက်ကိုမှတ်နေဒီအိမ်မက်ဆိုးကိုမှတ်နေလူတယောက်အနေနဲ့ထွက်ပြေးလို့မရအောင်ဒီအိမ်မက်ထဲနေရုန်းကန်ထွက်လို့မရအောင်လုပ်လိုက်တာ
Such a petrifying concept. That also done it. I pray God with all my heart and soul that this is not what has risen upon us. ဘုရားတော်ငါဆုတောင်းနေတဲ့ဒါငါရဲ့နှလုံးသားနဲ့ငါရဲ့ဝိညာဉ်အပေါ်မှာလည်းဒီလိုမျိုးမဖြစ်ပါစေနဲ့လို့ပေါ့နော် How would we then escape despair, death and doom အဲ့လိုသာဖြစ်ခဲ့သည်ရှိတော့တဲ့ငါတို့ဘယ်လိုများလွတ်မြောက်နိုင်မလဲတဲ့အဓိကတော့သေခြင်းတရားနော်မဆုံးနိုင်တော့ပြဿနာပေါင်း16000ပေါ့ကွာပြီးတော့ခံစားမှုများဆိုတော့ I need more information ငါဒီထက်ပိုပြီးတော့သိဖို့လိုအပ်တယ် but where to find them ငါဘာမှရှာလို့ရနိုင်မလဲအဲ့ဒါကြောင့် तू ထွက်သွားတာ तू စိတ်မရှိဘဲနဲ့ तू ထွက်သွားရဲဆိုတော့အဲ့ဒါကိုပြောချင်တာဟာယော Naruto ကွာ Charles always wore this brooch. These things are untouched. Nothing's moved. သူပစ္စည်းကဘာမှ Enough books. နေရာရွယ်ပြောင်းထားတာတွေမရှိဘူးတဲ့ဒီတိုင်းပဲ The only thing you paid a pretty penny to ship. Charles မင်းကဒီမှာရှိတဲ့ပစ္စည်းအားလုံးကဘောပေါ့နော်ငါတို့ထင်ထားတာမင်းလန်ဒန်ကနေပြီးတော့ဒီနေရာသူပိုင်ဆိုင်တဲ့ຢာတွေကိုပေါ့နော်piano တစ်ခုပဲသူယူလာရလို့ထင်တာတော်တော်များများရှိရတယ် Remember how they used to argue about books we hadn't read like we weren't there? ဒါသူတို့ Charles နဲ့အတူတူရှိခဲ့တဲ့အချိန်တော့ Charles အကြောင်းပြောပြတယ်စကားပြောနေတဲ့အချိန်မှာဖြတ်လို့မရဘူးဒီဂိမ်းကဘာလို့ဆိုတခြားဂိမ်းတွေဆိုရင်ဒီဟာတစ်ခုပြောနေတယ်နောက်တစ်ခုပြောင်းလိုက်လို့ရတယ်Salan We drop so lavender oil before sleep ဒါကြတော့အိတ်ကောင်းခြင်းအင်းအောင်ဒါအဆောင်ရောင်လိုမျိုးဟာပေါ့တစ်ခုခုပေါ့ပေါင်းဆက်တဲ့ဟာမျိုးလေးပေါ့ဟုတ်ပြီရောဒီမှာ My dear sister Charles is dead ညီမကြီး Charles တည်သွားပြီ I cannot tell right from left I cannot tell which day it is or how long ago my Charles departed My world has come undone မင်းတို့မားတယ်မှန်တယ်ပြီးတော့ဘယ်တော့ဖြစ်သွားတာလဲဘလို့ဖြစ်တာလဲဘလောက်ကြာပြီလဲဆိုတာလဲငါလည်းမင်းတို့ဘလို့ပြောပြမှမသိတော့ဘူးတဲ့ငါမပြောပြနိုင်ဘူးပေါ့နော် My world has come undone မသိရင်ငါဘဝကြီးပြီးဆုံးသွားလို့ပဲခံစားရတယ်ပေါ့ Nothing happened as it was supposed to I could not attend the burial Nothing happened as it was supposed to I know by my bama time appeals with the baller. Hobby. I could not attend the bureau. Do ye Sabana wrong? I'm a day on at the shame of it. Shall I show me about it? How I have failed my dear husband. Yaucha Adubara Mama Namatuana, you know. I don't know. Macau me Madiabo. I just could not find the strength to leave the house and walk to the place where Charles died, there to see him buried. Hobby. Digaro, do Yaucha Tidwara. သူ့ယောက်ျားမြုပ်တာအဲ့ဒါကြီး तू မကြည့်ရဘူးပေါ့နော်အထူးဖြစ်ပြီးတော့လေ तू အိမ်ထဲကနေအိမ်ပြေထုတ်ဖို့တော့မှ तू မအားမရှိဘူးရဲ့ Lord have mercy on us and guide our friends to us before it is too late ဘုရားကြီးတဲ့ကျွန်တော်တို့ပုံမှာကက်တင်မှာတဲ့မဆာပါတဲ့ကျွန်တော်ရဲ့တငယ်ချင်းတွေကိုလည်းဒီကိုမြင်မြန်ရောက်လာဖို့အတွက်ပေါ့နော်သူတို့မရောက်လာခင်အချိန်ထိလည်းသူတို့ကိုကြွယ်ကားဆောင်ရှောက်ပါတဲ့လမ်းညွန်ပြသပေးပါတဲ့ New Eden will not last much longer without my beloved husband to protect it ငါယောက်ျားမရှိတော့တဲ့အတွက်ကြောင့်ဒီနေ့ New Eden ဆိုတဲ့နေရာမှာ New Eden ဆိုတဲ့နေရာကြာပေါ့နော်အစီအပြေချုံးမှုနေမှာတော့မဟုတ်တော့ဘူးပေါ့နော် I do not have any words left in me but I thought that you who loved him so should know of his passing တခြားငါမှပြောကြတော့မရှိတော့ဘူးဒါပေမဲ့ငါအတွေ့တစ်ခုဝင်လာလို့မင်းကသူ့ကိုရမ်းချစ်ခဲ့တဲ့လူတယောက်ဆိုတော့တဲ့သူဆုံးသွားတယ်ဆိုတာသိစေချင်လို့ပါတယ် my love တဲ့Esther သူရေးထားတာကွာအဲ့တော့ Esther သိတယ်ကွာ Esther couldn't attend Charles's burial တည်သွားတဲ့အကြောင်းနဲ့ပတ်သက်ပြီး Esther သိနေတယ် understand why Charles lingers အဲ့တော့ Charles never got to say farewell သူတမလို့မရောက်သေးဘဲနဲ့သူဒီမှာဘာလို့ရှိနေသေးရလဲဆိုတော့ငါတို့နားလည်အောင်လုပ်မှရမယ်ဒါကိုရဲ့ objective we know why he might be back we should go investigate the cemetery where he was found ဟုတ်ပြီဆိုတော့သူတည်သွားတဲ့နေရာမှာသွားရှာရမယ် okay let's go ပေါ့အောင်စမယ် Are you leaving already? We need to investigate the cemetery. တင်းချိုင်းကမှသွားပြီးတော့တေချာတော့ရှာမှရမယ်။အော်ရေးတယ်မှာအပြည့်ထွက်ပါဟဲ့
What will you do for my Charles? Charles ဆို Charles နဲ့ပတ်သက်ပြီးမင်းတို့ဘာတွေလုပ်ကြအောင်မလဲတဲ့ If he's present, သူရှိတယ်ဆို we'll ရင်တဲ့ find him. ငါတို့သူ့ရအောင်ရှာမယ် Then we'll ask him what he wants us to do. ပြီးတော့ငါတို့သူ့မေးမယ် Must I see မင်း him? ငါတို့ဘာလို့ too? စေချင်လဲဆိုတာပေါ့နော် First, ငါ let's ရော find သူ့ out တွေ့ဖို့ what လိုအပ်လားတဲ့ happened. After that, we'll see. ဒါလို့ဆိုရင်ငါတို့ Let's get started. ဘာတွေဘလို့ဖြစ်ခဲ့ရလဲဆိုတာ Time တိ may တိကျကျ be သိဖို့လိုတယ် against us. အဲ့ဒါသိပြီးတော့မှပဲငါတို့ဆက်ပြီးစဉ်းစားကြတာပေါ့တဲ့ဩတနာပါတယ်ကလေးလည်းမရှိတော့တယောက်တည်းထီး You'll ကျ be all right. I doubt it. okay ရလားတဲ့ But I'll do my work all the same. We came Yeah, here to nga help same Charles appeal le ba and ma phir helpဘူးnga Charles ro we shall. လောက်ချာချီရဆက်လုပ်ရမှာပဲတဲ့ငါတို့ Charles ဆိုငါတို့ကူညီပေးရမယ်တဲ့ဩ Junkie ကြီးပြန်နေ Ask around. See what people will tell you. I'll go to the cemetery and do the same. Okay မင်းဒီမျိုးထဲမှာမျိုးလေးထဲမှာပေါ့နော်တစ်ချက် Be careful. ရှောက်သွားနေတဲ့လူတွေကိုမေးကြည့်တဲ့ You too. တခြားဘာတွေထပ်သိရမလဲပေါ့နော်တတိလဲထားအောင်တဲ့ငါတော့တင်းချိုင်းကုန်းကိုသွားမယ်သွားမှာငါသွားပြီးတော့ငါလှုပ်ဆက်ရှင်ငါသွားလုပ်မယ်တဲ့ဟာလုံးပြန်ပြီမအေးဘေးကငါ့ကိုထားသွားပြန်ပြီအဲ့တော့ငါတယောက်တည်းသွားရမှာလားအာခွေးသားစားပြီကွာရေးရဲ့အကြောင်းရဲ့ဆိုလီနဲ့သွားရမှာလားကွာအေးလီနဲ့သွားမယ်ဟေးဟုတ်တယ်ကွာလီနဲ့သွားရမှာပြောစရာကြီးအမဟုတ်ဘူးကွာလမ်းလျှောက်ရမှာ shit ဟိုမှာဝိညာဉ်တခုဟိုမှာဖြတ်ပြေးနေတာတွေ့လိုက်တယ်ဟိုမှာ A wisp. So close to town. ဟောဒီဝိညာဉ်လေးတခုကဒီနားမှာပေါ့နော်မြို့နဲ့နီးစပ်ရမှာရှိနေပါလားတဲ့ order ဖြတ်ရမှာပေါ့ okay Where are you leading me? မင်းငါ့ကိုဘယ်ကိုခေါ်သွားနေရလဲတဲ့ဟာအေးအဲ့ဒါပဲတွေ့လားဟုတ်ပြီအော်ဒါဒီကောင်လေးငါပေါ်တယ်တော့ပြတ်တနာကြီးနင်းကဟဲ့ငါဘာလုပ်လိုက်တာလဲမသိ No one is safe here. ဒီနေရာမှာဘယ်သူမှမလုံခြုံဘူးတဲ့။မြတ်လုံခြုံတာမလုံခြုံတာတော့မသိဘူးငါ Most တော့ of တော် these တော်တိုင်ပေါက်သွား people တယ် died fighting. Someone didn't want them here. ။ဒီမှာဟိုဘက်ကိုသွားလို့ရတယ်ဟုတ်ပြီ။ဘာရှိလဲဘာမှမရှိဘူးနော်။ဒီဘက်ကကိုလာရဲ့လမ်းဟုတ်တယ်နော်။ပစ္စည်းတွေပါလေဘာညာရှိလားတွက်ကြည့်လိုက်အောင်။ရှိဘူးကွာ။ Okay ဟာနလန်းကွာပေါ်တက်မဲ့လမ်းနဲ့အောက်ဒါပါလေရ As a banisher, you can feel places or objects that have been marked by ghosts. When in close proximity to these elements, your bane rings will be triggered and light up with an orange aura. Walk around to find source. Oh, hobby. So, tu lakan lama bono. Alo aliyang li pola bi so yin ara. I've Ai seen na to wai more ma graves here pisi than de I've ku met ku shi li me settlers. bo. Aro lai sha bo. Many dead in more recent years. Oh, aliyang pyaw wa bi kwa. Charles, di ma. Why didn't you wait for us, old friend? Oh, tengah I sih swear ya. I'll Ni make ngah it baru up to masuk you. nak lekor. Anyo. Oh, mi bawa malu kerana ni ngah apa biar nama kena aliyang bawa ni. Di na tu wai ma wai sia me kwa. Ta ko lai ni ya. Hobi, sorti bawa ma bo. Oh ma. Pyrite. Oh, ဒါပဲလားဟုတ်ကွာ TBC ကမဟုတ်လားကွာနောက်တစ်ခုရှိရအောင်ခိုးမရအောင်ဒီအင်းထဲမှာရှိနေလားဟုတ်ပါဘူး
ပေါ်မှာတကောင်စောင့်နေနေတူတယ်ဟုတ်တာပေါ့အဲ့ထဲဝင်ငါခုတ်အောင်မှာမသွားတာအဲ့မျိုးကဒီမှာတကားတစ်ချက်ဆက်သွားလို့မရအောင်ပြန်ကောက်လို့ရလားမရအောင်နော်ဟုတ်ပြီ leather okayဆက်သွားလို့မရတော့ဟုတ်ပြီဒါ6ရှိရနေဟုတ်ပြီအဲ့ဟိုပေါ်တက်ရမှာပါပြီးကြပါပြီ let's do this ဟုတ်ပြီမျိုးမယူသေးဘူးခဏနေ Everyone buried here died in 1677. ဒီမှာမြုပ်ထားရလူတွေအားလုံးက1689တောင်လူတွေရွေးဟိုမှာကွာဟိုထဲဝင်ရမှာဒါကြည့်အောင် A memory lingers here. Oh. I might be able to reveal it. ဟုတ်တယ်ကွာဆိုတော့ဒီမှာအရင်တော့ဖြစ်ပျက်ခဲ့တဲ့အရာတစ်ခုပေါ့နော်အဲ့ဒါငါပြန်ပြီးတော့ပုံဖော်လို့ရနိုင်မယ်တဲ့ Banisher rituals the nature of the site determines which ritual should be performed. Performing a ritual consumes resources, even if you select an incorrect ritual. Okay. Next, to review the memory, you need to perform a hearkening ritual. Okay, so the hearkening ritual. You hobby. Enter. Reveal an echo. Force a ghost or spectre to appear. Force a scourge to appear. What I picked up earlier should suffice. In each stain hides a story. Oh. In the name of the Lord, I command you. Be gone from this place. You do not command me, clergy. Who are you? Well, since you ask so politely. Who are you? I am everything you've ever feared. Be gone. You have no shell, no ties, no purpose. No. Oh, Charles! Charles, they were. Oh, my God. Huh? Huh? Damn it. That thing he faced. What was it? Charles Bible found half buried in the mud of the cemetery. It opened at Job 7, chapter 13-15. How to put this out? Okay. The tie that binds his ghost. With it, I can make him manifest. Back to his grave, then. So, be there. So, the Yamaga, I go chotare. I the Yama, maybe a Shenima, Charles, to Ogo, to whoa, baggy. You like I had going. What did you da? Yours, you what? You got twine. To my uncle Sino Yard. I'll see him, Bill Yola. I'll see him, Larry Land I be out there. I'll send him a little over. Or a whole going win you, but the Oguma not heavy, Alula.
မလို့လို့ဆရာတခြားနေရာကြီးကြံသေးရကွာအဲ့ဒါတစ်ချက်ကြည့်ရအောင်ကျိုးဆိုရင်လည်းဘိုက်တောင်စားလာဒီမှာနောက်တစ်လမ်းကွာဘက်ကသွားလို့မရသေးဘူးဒါလည်းဖြတ်လို့မရအောင်ဟုတ်ပြီဒီမှာလည်းဘာမှမရှိဘူးโอเคအဲ့ဒါအုပ်ကိုပြန်သွားရမယ်ဟုတ်တယ်လမ်းညွန်နေအုပ်ကိုပဲချအောင်လမ်းညွန်နေအဲ့မှာတရေမနဲ့ငါနဲ့တွေ့တော့မယ်ရပြီ Charles Bible damp from the snow and covered in okay so Titi Cha-Cha force a ghost or spectre to appear force its courage to appear sustain the compelling word carving the harvester rage sorrow to reveal themselves Mahobu using or knowing the tie that binds a ghost okay da Now is a good time for we old friends to talk. Okay, a change out we We've come too far, Red and I, to see you one last time. Your pupil has become the master. If we fight, I'll beat you. Oh, tu see ala. Okay, ngamio. Soto mayame. Okay, mingao. ပြန်ခုခံရင်တော့ငါမျိုးပြန်ချမှရမယ်ပေါ့နော်ဟိုကောင်းဝင်းကြီးပြန်ဖို့ပြီ Come on Charles Charles join me now မင်းဒီမှာရှိနေငါသိရဲ့ထွက်လာပါတဲ့ I know you're here I know you're here. မင်းဒီမှာရှိနေငါသိပါတယ်ကွာတဲ့လာပြီ Woo You know me ghost. I only wish to talk. သိရဲ့တဲ့မင်းငါဘာလို့လဲဆိုတော့မင်းသိရမလားတဲ့ငါမင်းနဲ့စကားပဲပြောချင်တာတဲ့အဲ့ဆမင်းကိုစိုးရိမ်နေရဲ့တဲ့ Antea တဲ့မင်းနောက်ဆုံးတော့ရောက်လာပြီပေါ့တဲ့ At last. Oh အဲ့ဆတယောက်တနာပါတယ်တဲ့ Poor Esther. ငါတော့မှတကယ်ချင်းတဲ့ငါတို့အားလုံးအတွက်ပေါ့နော်ငါတကယ်စိတ်မကောင်းပါဘူးတဲ့ So sorry for us all. What happened? ဘာဖြစ်ခဲ့တာလဲ What's going on here? ဒီမှာဘာတွေဖြစ်ခဲ့ငါပြောတယ် friend. ငါပြောရမှာတော့တော်တော်စိတ်ကောင်းဘူးတဲ့ငါဒီမှာတဲ့အမားကြီးတစ်ခုလုပ်ခဲ့မိရဲ့တဲ့အဲ့နဲ့ငါတက်ပါသွားတယ်တဲ့ Is Red with you? Red ကောတဲ့မင်းနဲ့တူတူရှိတာတဲ့ There's no time to waste. အဲ့တော့မင်းတို့အချိန်ကြာဆွဲလို့တော့မရအောင်တော့ကဲဘာလဲပြောလေဘာကိုသိစီချင်တာလဲ Before you died, you investigated the မင်းဒီ curse. ချိန်စာနဲ့ပတ်သက်ပြီးတော့ What did you learn? လေ့လာခဲ့သေးရဲ့မင်းဘာတွေသိခဲ့သိထားပြီလဲပေါ့နော် and merciless, but we should not underestimate its power. အေးငါတို့ရဲ့ရန်သူကအရန်ကြောက်ဖို့ကောင်းတယ်ပေါ့နော်မင်းတော့ပြီးတော့အချင်းတော့မသိနဲ့တဲ့ But I am a banisher yet. I may still teach you. အေးငါ If I allow you, တီတော့တီသွားပြီဆိုမှမပြောက်ကွယ်သွားသေးဘူးဆိုတော့ငါမင်းကို Do not repeat. တင်ပေးစရာရှိရလေးတော့တင်ပေးလို့ရနိုင်သေးရဲ့တဲ့ If a nightmare အဲ့ curses ဒီ you ရဲ့ meet, ငါလို့တော်မျိုးပေါ့နော်ငါအမားရင်အတိုင်းမဖြစ်ပါစေနဲ့တဲ့ its presence felt strongest in the meeting house. Perhaps the light of God there forced it to fight its ground. I had the ဟိုတ building ရဲ့ meeting ground မှာ closed. ရှိနေရဲ့တဲ့ The worst of the malevolence is contained, but it won't stay locked up for long. အဲ့ထဲမှာအကောင့်တစ်ကောင်သူသွားမြုပ်ထားတဲ့သဘောမှရှိရကွာအဲ့အဆောင်တစ်ခုမှာပေါ့နော်အဲ့ကောင်သူချုပ်ထားတယ်ဒါပေမဲ့ကြာကြာတော့ခံမယ်တော့မထီဘူးနော်အဲ့ကောင်ရုံထွက်သွားရင်တော့ကိုင်းနေတက်ကုန်လိမ့်မယ်တဲ့ဟုတ်ကဲ့ we'll banish နေ it. ပါတယ်အဲ့ကောင်က Red and I, Red နဲ့ငါနဲ့ our တူတူ good တဲ့ friend's ဆော် death လိုက် shall မယ် not go unpunished. Be warned. ငါတကယ်ကြီးကိုလှုပ်ထားတဲ့ကောင်တော့ This တဲ့ nightmare ကောင်းကောင်း is ဆုံးမ too ပြီးတော့မှပဲ angry to be persuaded. ဆုံးမမှရမယ် And too powerful to be တတိယထား destroyed. တော့တဲ့ In အဲ့ death တရေက pains ဘ us လို့ပြော greatly. ဘလောက်ပဲလှုပ် तू ကအရန်ဒေါသထွက်နေတဲ့ကောင်နဲ့ तू ဘလို့မှသွားပြီးတော့ရှင်းပြလို့ရမှာမဟုတ်ဘူးတဲ့ For my part, I'm glad to have seen you ဘာ one ဖြစ်ဖြစ်ငါ last မျိုးနောက်ဆုံးတစ်ချိန် time, တွေ့ရလို့ငါဝမ်းသာတယ်တဲ့ to have had the chance to warn you. မင်းငါကြိုပြီးတော့တတိပေးနိုင်တဲ့ပေးလို့ရနိုင်တဲ့အတွက်ကြောင့်မလို့ငါဝမ်းသာတယ်တဲ့ I thought nightmares were a myth. ငါထင်တာအိမ်မဆိုးတွေဆိုတာဒါပုံမြင်နေထဲမှာရှိလို့ငါထင်တာပေါ့နော် A powerful, အဲ့နိုင်မဲဆိုတာတကယ် insidious ကို spirit, ရှားပါတရေတမျိုးပဲ birthed by ရန် tragedy ဆိုး most သွားတဲ့ dreadful. တရေတကောင်အောင်တယ် How do I ပါဝါလည်း banish ရန် it? ကြီးရဲ့အဲ့တော့အဲ့ကောင်ကဘ There ယ်လို is သတ်မလဲတဲ့ meager wisdom in the texts. What little there is says it cannot be banished at all. သူ If ရေးထား it's တဲ့ a စာအုပ်တွေ ghost, ထဲမှာပေါ့ I နော် can banish အဲ့ကောင် it. ဘယ်လို You took နေနေရမ notes, လဲ I ဆိုတာပေါ့ suppose. နော်ရေး ရေးထားတယ် Where might I find them? They အဲ့တော့အဲ့ဒီကောင်ပေါ်မှာရှာလို့ရနိုင်မယ် vanished. အဲ့တော့အဲ့ကောင်ဘယ်လိုသတ်မလဲတဲ့ Perhaps အဲ့
in the days before my death. Perhaps I mislaid them. Which is not like me. If you find them, read them carefully. Something important. အဲ့စာအုပ်ကငါဖတ်တော့တေချာတော့ငါလိုချင်တဲ့အဖြေတော့မရဘူးပေါ့နော်ဒါပေမဲ့တေချာပြန်ပြီးတော့ဖတ်ကြည့်ပါတဲ့တခုခုပေါ့မြောက်ကွက်ရှင်းနေမှာပေါ့နော် Why did you not wait for our help မင်းငါတို့ဘာလို့မစောင့်တာလဲတဲ့ဩအန်ရီတွေအရင်ပို့ပြီးတော့များလာပြီလေတဲ့လူတွေလည်းပို့ပြီးတော့ကြောက်နေကြပြီတဲ့လူလည်းအများကြီးတည်နေကြပြီဒီပြင်းနဲ့နေမကောင်းဖြစ်ပြီးတော့တည်သွားကြတယ် There was no more time. ချိန်လုံးဝမရှိရတဲ့အတွက်ကြောင့်မလို့ငါလောက်ရတာပါတဲ့ Do you အဲ့ know တော့ဒီ how ချိန် this သားဘ curse လို့ဖြစ်လာ began? လဲဘယ်ကနေအစဖြစ်လာလဲမ What သိဘူးလား prompted တဲ့ it, I do not know. အဲ့တော့ငါတေချာမသိဘူးတဲ့ Nor do I know when. ဘယ်ချိန်တော့ဖြစ်လာလဲဘလို့ဖြစ်လာလဲငါမသိ Many ဘူးတဲ့ months ago, certainly. ဒါပေမဲ့တေချာတာတော့တကယ်ဟိုလာတော့တော်တော်ကြာပြီ This ပေါ့နော် nightmare chose New Eden for a reason. ဒါပေမဲ့ငါတခုလို့သိတာကတော့ A အဲ့ဒီ ghost. တရေကဒီနေရာကိုပဲတမီရွေးချယ်ထားတာတဲ့ရွေးချယ်ပြီးလာချောက်နေတာ Very clever. အဲ့ဒီတရေတော်တော်လေး Many magnitudes ကော more ငနဲ့အဲ့ကောင်အရန် ferocious နဲ့တယ် and just as relentless. ပြီးသူ6ပြီဆိုလဲဒီကောင်ကဆိုးဆိုးရွားရွား6တာဆိုးဆိုးရွားဒုက္ခလိုက်ပြီอ่ะ How did this Libila. nightmare kill you? အမလေးဒီ I believed that I could come to the cemetery and make it manifest. အာ To my initial delight, it worked. I now suspect it came by choice. It seemed amused, as if it were a pleasant game to weigh my measure as a man. အစားတော့သူကအဲ့ချိန်စားဘယ်လိုဖြစ်တာလဲဆိုပြီးလာရှာပေါ့နော်ဒါပေမဲ့အဲ့တရေကသူ့ကိုတမီလာအောင်လှုပ်လိုက်တာပေါ့နော်အဲ့မှာသူ့တေသွားရဲဆိုတဲ့ပေါ်ပါပဲ What did it look like? အဲ့တရေကဘယ်လိုပုံစံမျိုးလဲ I ငါတေချာတော့မသိဘူးတဲ့ don't know. ဒါပေမဲ့ When it manifested, it appeared အကောင် as ဖြစ်သွားတဲ့အချိန်မှာပေါ့နော် Esther. သူ့ပုံစံဘယ်လိုပုံစံပေါ်လာလဲဆိုရင် Esther My တဲ့ dear Esther. သူ့မိမ I did not Pose see that its name. true face. သူ့မျက်နှာတော့တေချာတော့ငါမြင်လိုက်ဘူးတဲ့ဒါပေမဲ့ငါအဲ့အတန်တန်ကြားတယ်တဲ့အမိမအတန်ကကြားလိုက်တယ်အဲ့ဒါ Esther အတန်တော့မဟုတ်ဘူးလူတစ်ယောက်ရဲ့အတ She န် was နဲ့ laughing. သူကရှိနေတယ် I တဲ့ felt her gaze. My သူငါ heart ငေးကြည့်နေလိုက်တယ် froze. ငါ I died. နှလုံးတစ်ခုလုံးကရှက်သွားတယ်လို့ခံစားရတယ်အဲ့ဒါနဲ့ငါသိသွားတာတဲ့ The ghost of one who was terribly wronged. I've heard you အဲ့တရေ warning. တပ် You ဖို့ပဲ can go. No. စီ I စဉ် must တော့လုံး remain. နေတဲ့လုံးဆောင်နေတဲ့တရေ Esther မျိုးတဲ့ needs my protection. My flock needs me too. You know how this works. You know I won't allow that. ငါဒီမှာပဲငါဆက်နေမယ် I တဲ့ am still myself and Esther ကို Taylor. ငါတဲ့ With time, Quick, I'll I'll search on my grow jammy, innit? stronger. I can help you. The ငါ longer ငါ you ပဲတဲ့ hold ငါဝင်းကြီးဖြစ် Esther, သွား the ငါ hungrier လူမ you'll ဟုတ်တော့ be. ဘူးနော်ဝင်းကြီးဖြစ်သွားပြီ You မဲ့လေ know this. ငါဘာဖြစ်လုံးဆောင်နိုင်တာလေးရှိသေးရပေါ့နော်ငါ When the Reverend အချိန် Charles ကြာလာတဲ့ညပို့ Davenport, ပြီးတော့ငါ your လည်းပါဝါ friend ကြည့်တတ်မှာ and ပေါ့တဲ့ mentor. You know me. ဟာ You know I am a good man. ဟိုကောင်ကလုံးဝ I knew you. သူ့ကိုတမ You လို့ရ were အောင် a good man. ပို့ပေးဖို့အတွက်ကို Now လက်မ you ခံ are ဘူး a ဖြစ်နေ ghost. And I ငါသိတယ် cannot တဲ့ let ငါ that မင်းဘယ်လိုလူ stand. မျိုးဆိုတော့ငါသိရမင်းလူကောင်းဆို But ငါ I သိရဒါ swear ပေမဲ့ it, မ the င်းဒါဟာ nightmare will မှားယွင်းနေ end, and Red and I shall do the အေးမင်းဒီ ending. လိုအခြေအနေဖြစ်နေဆိုတာမဖြစ်သင့်ဘူး Charles Davenport was a good man and a fine mentor. And you a fine student. Charles ဆိုတဲ့လူ who တစ်ယောက်က took a hard တကယ်လူ line. ကောင်းတစ်ယောက်နော် I never could ဆရာ understand ကောင်းတစ်ယောက် that လည်းဖြစ် from တယ် your character. Has life tempered you since? Life has tempered my steel. Death and the manner of it has made you the very thing you once opposed. Goodbye, Charles. Charles ဆိုသူတစ်ခါရဲတမလို့ပို့တော့မယ်ဟိုကောင်ကသူ Peace on your soul. Remembrance on your Antea, wait. အတေခဏနေအောင်နဲ့ Wait for what? ဘာလဲငါတို့ကဘာလို့ We're စောင့်နေရမှာလဲ banishers. ငါတို့က Banisher လေးတဲ့ Death to the dead. ဒီကျေးတရားငါတို့ကြော်ဖြတ်မှရမယ်လေတဲ့ Esther ကိုရွေးချယ်ခိုင်းလိုက်ပါတဲ့ Please don't ask me to do that. အော်ငါ့ကိုတဲ့သူ့တမလို့ရအောင်ပို့ဖို့အတွက်မလုပ်ငါ့ကိုမလုပ်ခိုင်းပါနဲ့အော် And the ငါမိမ very ရဲ့တဲ့ best. ငါမိမရန်တတိရတယ်တဲ့ Oh, Request dear I go Lord, on. Charles. Charles Why are you မိ here? ဘာလို့ဒီမှာရောက်နေရလဲ Why have you come back? မိဘာလို့ပြန်လာတာလဲတဲ့ You must leave. မိထွက်သွားမှရမယ်တဲ့ထွက်သွားပါတဲ့ငါဒီမှာနေမှရမယ်တဲ့ငါမင်းကိုကာကွယ်ဖို့ဆောက်ရှောက်အောင်မယ် The လေတဲ့ thing in the meeting house feeds on our torment. အဲ့ဒီ meeting house မှာရှိနေတဲ့အကောင်ကြီးရာတဲ့ငါတို့ I know better now. ငါတို့ရဲ့ခွန်အားတွေယူပြီးအသက်ရှင်နေရတဲ့ငါတို့ပြည့်နေငါသဘောပေါက်လာပြီတဲ့ Antea, give Charlie the ascent he deserves.
Antia တဲ့ Charlie ကိုသူနဲ့ Titan နဲ့တမလွန်ကိုပို့ဆောင်မှုလှုပ်ဆောင်ပေးလိုက်ပါတဲ့ Charles Davenport, you Charles have no reason to မင်း stay. မှာဘာမှအကြောင်းပြချက်မရှိဘူးဒီမှာဆက်နေဖို့အတွက် Let Esther grieve in peace. Esther မင်းကိုလွမ်းနေမယ်ဆိုရင်တော့မှဘာဖြစ်ဖြစ်ငြိမ်းငြိမ်းချမ်းချမ်းနဲ့လွမ်းစွန့်နိုင်ပါစေကွာ Save her, my friends. ငါမိမကိုတဲ့ကက်တင်ပေးပါတဲ့တကယ်ချင်းနေပြီးတော့မင်းတို့ကိုလည်းမင်းတို့ကက်တင်တဲ့ Save them all. လူတွေအားလုံးကိုကက်တင်ပါတဲ့စီဒီမှာတမျိုးကြီးပဲနော်ခြေကွဲစရာကြီး I'll walk ရုပ် Esther ရှင်ကြည့် home. နေရတယ်လို့ပဲ I'll ငါ do အဲ it. ဆောက်ငါအိမ်ပြန်ပို့လိုက်မယ် The women can talk. ရတယ်အဲ့ဒီတရေမောင်ငါသွားရှင်းလိုက်မယ်တဲ့အဲ့ Wait ဒီ in မှာစကားပြောတတ် schoolhouse တယ် and make the bed. Charles is at rest now. Charles ကအခုတမလွန်ရောက်ရှိသွားပြီတဲ့ She gave him the care he needed. Antia သူလှုပ်တင်တယ်လို့သူအကုန်လုံးလှုပ်ဆောင်ပြီးသွားပြီတဲ့အော်သူစီယာမရှိတော့ဆိုသူစိတ်လည်းမကောင်းဘူးကဲ meeting house ကိုသွားရမယ်အဲ့ဆိုရင် let's go Esther home နဲ့ဆို Esther ကိုအိမ်ပြန်ပို့ရမှာ My Charles. Where do you think he is now? Charles အခုဘယ်ရောက်သွားပြီလဲတဲ့ He's. သူလာတဲ့ငါလည်းသိချာတော့မသိဘူးတဲ့ I miss the warmth of his hands. သူရဲ့နှွေးထွေးရဲ့လက်က His လေးတွေကိုငါ calm သတိရတယ် presence in our house. အိမ်မှာ If ဆို I လဲသူ close ရှိနေတာ my လေးတွေ eyes, က I can picture him. လွှမ်းဆွမိရဲ့ He's in a place where Yellow sunlight mele dana nga tu chases twi the ni ya snow po, no? away. It is warm and there is fresh milk. သူရှိ The နေ sheets are အရာအ clean လုံးကပြည့်ပြည့် and စုံတယ်ပေါ့ကွာ pressed and folded. Nothing can Ako ever lang be the matter. အဲ You're တော့ right. အကောင်းဆုံးနေပြီပဲပေါ့ He's at peace. ဟုတ်ပါတယ် And you deserve to rest. ငြိမ်းချမ်းမှုရရှိသွားပြီမင်းလည်းအနားယူဖို့သင့်ပြီသူမရှိတော့ဘူးဆိုတော့ပေါ့နော်မင်းကမင်းဒုက္ခပေးမနေပါနဲ့တော့တဲ့ဘိုးမောင်အိမ်ပြပို့ပါမယ်easy ပြန်လွတ်လိုက်လေရတယ်ပဲကောင်မနေကနေရောက်လာတာဆိုပြီးတော့တက်စီခေါ်ပေးလိုက်ပါကြားတယ်ဟင်းတင်းချိုင်းကအိမ်နောက်မှာလားဟင်းကျိုးစီဟင်းငါသာဆိုအဲ့အိမ်မှာမနေဘူးဟောအိမ်ထဲဝင်အောင်ဟုတ်ကဲ့ I'm sorry. I'll miss him. တော့မှမှာလေတဲ့ Tomorrow, အမြဲတူတတိ we'll ယနေပါပါတဲ့ continue investigating the တစ်ဖြစ် curse. ကြရင်တော့ငါတို့ဒီချိန်သားနဲ့ပတ်သက်ပြီးတော့ဆက်ပြီးတော့ရှာဖွေကြအောင် I'm glad Connect you by are Esther here. ဗီဒီယိုရောက်လာ Both of ဒီ you. မှာရှိနေရပါတော့ငါအရင်ဝမ်းသာတယ် We need you. မင်းတို့နေရာလုံးပေါ့ဒါဆိုငါတို့အရန်လိုအပ်တယ်မင်းတို့နေရာလုံးအိတ်တော်မယ်တဲလေးပဲရောက်ပါလေမိုးစိတ်နဲ့တဲလေးပဲရောက်ပါလေ Join Red at the schoolhouse Okay schoolhouse မှာ Red နဲ့သွားတွေ့ပါတဲ့ဟုတ်လေအိတ်တော်မယ်ဆိုပြီးတော့အိတ်မယ်လေငါအိတ်ချင်နေတာငါ့မအိတ်ခိုင်းမနေကြည့်ရငါ့ဟိုမှာကြောင်းပို့နေဟိုတရင်မနဲ့သွားပြီးတော့ဖတ်ပြီးတော့ရန်ဖြစ်အောင်မလားအော်ကြည့်နေကြတဲ့ streamer လည်းတစ်ခါကြိုပြောမယ်နော်ကျွန်တော်ကတရေကိန်း join beast လည်းမဟုတ်တရေကိန်းတွေပဲစော့နေတဲ့ကောင်လည်းမဟုတ်ကျွန်တော် feel လာရင်လာလို့ gain တွေစော့တဲ့ကောင်ဟုတ်ပြီနော်အဲကြိုပြီးတော့ရှင်းထားတာတော့ကြာဒီဘက်ကတရေကိန်းတွေရွေးစော့ရဖြစ်တယ်မှာဆိုလို့ Good day to you, madam. Antea Duarte is my name. May I ask yours? Duarte? Duarte? You came with the Banisher, did you not? I am the Banisher. Right. So you're the face of hope, are you? You're what my tithes are မင်းက buying. Banisher အဖွဲ့ဝင် Let me have a look at you. Oh, right. အော် Well, I hope I'm မင်း wrong. တို့ရောက်လာတော့ငါတို့ That's အရ Shiva န်ကို Ingersoll, or I was last time. အရန်ကိုအစီပြေသွားရဆိုတဲ့သဘောပဲပေါ့တဲ့ဟုတ်လားဟိုဒီမိမကဘာမှမေးစရာအကြောင်းမရှိဘူးလက် A very good day to you, madam. ငါလည်းမှားပြီးတော့သူ့စကားသွားပြောနေ Aren't we the fools? Okay ရပြီ school house ကိုသွားရပါမယ်ဆိုတော့မှဟိုမှာကျောင်းကြီးကွာအဲ့ကိုသွားဟိုကောင်အထဲရောက်နေပြီ Join Red at the schoolhouse okay ရှာတာရတာအကုန်မရတာအကုန်မရှိတာအကုန်မ
哦，好嘛好嘛，哦，過少女，哎，這裡的姑娘你要的，慢點你來了唄。打擾先到喏。We did the right thing. Charles was our friend. Charles ပေါ့နော်သူတို့တကယ်ချင်းဆိုတာဟုတ်ပြီမဲ့လဲဘာဖြစ်ငါတို့လောက်လိုက်တာမှန်တယ်လို့ငါထင်တယ်တဲ့ဟိုကောင်တမလို့ပို့လိုက်တာပေါ့ I love you, Red McCrae. လာပြီလာရှင်းချစ်တယ်ကွာ But when it comes to ghosts, your heart makes you reckless. It's dangerous. ဒါပေမဲ့မင်းဘယ်လောက်ချစ်ပေါ့နော်တရေနဲ့ပတ်သက်လာပြီဆိုရင်တော့မင်းလူတွေကပုံမှန်ဟိုမတွေးခေါ်ကြတော့ဘူးပေါ့နော်လှုပ်ချင်တာလှုပ်ကြရတယ်တဲ့ဆိုတော့မင်းတကယ်ပဲချောင်းဆိုမင်းတမလို့ရအောင်ပို့ဖို့အတွက်ဆုံးဖြတ်လိုက်တာလားပေါ့နော်ဆုံးဖြတ်လိုက်တယ်မင်းတကယ်လုံးမလို့ပေါ့လုံးမလို့လားပေါ့နော်That wasn't Charles. Charles would have done the same thing. Charles would have done the same thing for your ghost, or mine. Okay, Charles ငါတို့နေရာမှာဆိုရင်လည်းငါတို့ကတရေတွေဖြစ်နေနေမှာသူလည်းအဲ့လိုပဲလုပ်မှာပဲတဲ့ Charles was a good man, full of love. Banishing his ghost wouldn't have been easy. လူတိုင်းပေါ်မှာသူကချစ်ခင်ကျင်တာပေါ့နော်သူအဲ့လိုလုပ်လိမ့်မယ်တော့မထင်ဘူး Ghosts only bring misery, Red. တရေဆိုအရာတကယ်မကောင်းတာတွေကြီးငါတို့စီခေါ်ဆောင်လာတာ from the living. အသက်ရှင်နေသူတွေတော့ကိုအရာအနေဖြစ်စေတယ် malice of the man. အေးပေါ့သူတို့လည်းလှုပ်ချင်လို့လှုပ်တာမဟုတ်တော့ပါဘူးပေါ့နော်အနည်းဆုံးတော့သူတို့ညာတာပြီးတော့တွေးပေးပေါ့ As banishers we bring closure the dead have no business with the living As banisher we bring closure ဆိုတော့ငါတို့က banisher ဖြစ်တဲ့အတွက်ကြောင့်မလို့ We end suffering for those who live အဲ့လိုမျိုး We ဝိညာဉ် bring တွေကို closure to those who don't ဟိုအ A ဓိကတော့ ghost may suffer too. နောက်ဘဝ Sin puts a gentler end ကောင်း to ကောင်း it. လေးပို့နိုင်ဖို့အတွက်က but ငါ not တို့ရဲ့ a တာဝန်ပဲ safer ပေါ့ one. Better to banish and be sure. Would you banish me? If it came to အကဲမြငါသာ You'll အဲ့လို not escape me တရေ so ဖြစ်သွားရော easy. ငါအဲ့လိုပဲလုပ်မှာပဲလား You I would bring back from the dead. မင်းဆိုရင်တော့မလေးငါမင်းကိုလွတ်မှာမဟုတ် Fill you ဘူး with တဲ့ fresh မင်း essence. တေဝိုင်းတော့တေဟန် I'd give you so They just much have youပြန် essence ထားမြောင် you'd မင်း return ငါလုပ်ပါလေ bloated with life. steal essence from the living to feed my ghost, you wouldn't. Steal essence from the living to feed my ghost မင်းကအဲ့ဆိုရင်ငါ့ကိုဖမ်းချုပ်ပြီးတော့တခြားအသက်ရှင်တဲ့လူတစ်ယောက်ရဲ့ဝိညာဉ်ကိုပေါ့ဝိညာဉ်ကိုအသုံးပြုပြီးတော့ပေါ့နော်ငါလိုတရေကိုဆက်လက်ပြီးတည်ရှိနိုင်ဝင်ရအတွက်မင်းအဲ့လိုလှုပ်ဆောင်မယ်ပေါ့တဲ့မလှုပ်တော့ပါဘူးကွာ Deleted ဆိုကိုဘာမှမဆိုလုံးမှာပေါ့တရေတွေပဲမသိဘူးဒါပဲ You're a scruffy-headed lout, Red McWraith, and I will never let you go. Over my dead body, mister. I was meant to be the soft-hearted one. You are. I think Charles was right. This thing in the meeting house could be it. 6ပြောတာဘုံတော့ခဏချလိုက်တယ်အဲ့ဟိုမီတီဟောက်မှာရှိတဲ့အကောင်ကြီး Such entities are legendary ghosts, even for ငါတော့အဲ့လိုမ banishers. ဖြစ်ပါစေနဲ့လို့ပဲမျှော်လင့်နေဟိုကောင်ကတကယ်ကိုစိုးရအကောင်ကြီးတကောင်လို့ပြောထားတာ哦အဲ့ဒီကောင်ကတကယ်ကိုကရဝင်နေတဲ့တရေတကောင် We'll see tomorrow. နောက် Now, နေ့ပဲကြာငါတို့အေးစီသွားကြည့်ကြမယ်လောစင်ငါတို့အိတ်ကြအောင် this တဲ့ was a dreadful day. တော်ဒီနေ့ကတော်တော်ပြမတဲ့နေ့ရက်တည်းပဲဟိုကောမိုက်တယ်နော်မုံစိတ်မွေးကိုမှစပင်းကိုကြစ်ထားလိုက်ပြီလေငကွင်းနဲ့ဟိုကနော်ဟိုဘက်လေလေ Poor Charles. အော်60ဖြစ်မဖြစ်ရလေကွာ Poor Esther. အော် Esther ရဲ့ Aye, poor Esther. အိမ်မထဲကိုရောက်သွားပြီ Oh shit what the ဟိုမင်းမရှိတော့ဘူး Antea. She took her firebane. ဟာသူတောက်သူယူသွားတာပဲတဲ့ She says I'm the reckless one. အဲ့ဒီမှာငါ့ကိုပြောတော့ကွာတဲ့ငါတကယ်ကိုတလွဲကောင်လို့ပြော तू ကတကယ်တလွဲစစ်တယ်
Okay ဆိုတော့ဒီနေ့ညတော့ဒီလောက်ပါပဲလို့နော်နေ့ပြန်ကြရင်ဇလန်းလေးစကြအောင်ပေါ့ဒါပေမဲ့တောက်ကြနေကြရင်တော့ကျွန်တော်အားရတနေကုန်နီးပါပေါ့ဆိုတော့ကျွန်တော် no ဆိုတာ ਨੇ no ရင်ကျွန်တော် League of Legends တော့ကျွန်တော်ဟိုပါလေ LCK ပြဖို့တော့ရှိတယ်အဲ့ဒါပြီးရင်တော့ကျွန်တော်ဒါတော့အကြာကြီးကျွန်တော်ဆော့ပေးပါမယ်ဘာလို့ဆိုကျွန်တော်လည်းမှုနည်းနည်းဝင်သွားပြီဒီ game ဆော့ရတာမစိုးဘူးကွာမိုက်တယ်သူအဲ့လိုမျိုးပေါ့ပစ္စည်းပဲလိုက်ပြီးတော့တည်ရမလားလို့ဟိုခုတ်ထစ်တာတွေပစ္စည်းလိုက်ရှာပြီးတော့ပေါင်းဆက်တာတွေရှိတော့ရှိရဲအဲ့လိုမျိုးဒါပေမဲ့အရင် resource တွေလိုက်ရှာစရာမလိုဘူးမစိုးပါဘူးကောင်းတယ်မိုက်တယ်ပြီးတော့တရေပုံမျိုးလည်းဖြစ်နေနားပြီလားတဲ့အေးနားပြီကိုရီးယားဂျိုင်း stream ကိုအဲ့လိုပဲမကြမီလာမီမြော်လीကိုလည်းကိုရီးယားကလို့မျိုးတည်ရမလားတနေ့အပိုင်း1အပိုင်း2နဲ့လာ Okay ဗျ okay ဆိုတော့မဟုတ်ပါဘူးကျွန်တော်လည်းဟိုမှာ League of Legends stream နေလို့နည်းနည်းနောက်ကျသွားတာလည်းပါတာပေါ့နော် Okay ဆိုတော့ပြန်ဆုံကြပါမယ်လို့အားလုံးပဲကျေးဇူးများအများကြီးတင်ပါတယ်လာရောက်ကြည့်ရှုပေးကြအဲ့တော့မနေ့ပြန်လာအားပေးကြပါအောင်နော်ဒါတော့ညချမ်းပါကျေးဇူးပါမဟုတ်ဘူးလေ